ခုနဲ့ဘုရင်ဒိမန်ရာဒီသဆုံးနာကံနေ့အင်းကအကြံဒီနေ့ရှင်ရောတာဝန်ရိပ်ပါကလာရောက်ပြီးတော့ဒီရဲ့နှင်ဟောင်းကမကောင်းဘူးဖြစ်နေမှာကောင်းဘူးဆိုရင်ရှင်ဒီမူရေးဖြစ်နေရှင်းသက်ဖြူကျော်နေတဲ့ရှင်သာကာလဖြစ်ပါဒီနေ့ဆိုတာနှင်ဟောင်းကမကောင်းဘူးဆိုတော့ဒါကရှင်ဉာဏ်နဲ့ဖြူကျော်ရေးဆိုတဲ့အတိတ်ရဲ့အနေအချင်းပြည်နေဒီကားကြည့်သိကြဒါကိုဘုန်းကြီးတို့ယောဂီတို့ရှင်များကတော့သင်္ဟောင်းကပြည့်စုံရှိရဲ့ကာယကံမကောင်းမှုစိတ်ကံမကောင်းမှုနှုတ်ကမကောင်းမှုဆိုရင်အဲ့ဒီမကောင်းမှုတရားဆိုရင်ဉာဏ်ိဌာဏတဏှာမှာသူသိဉာဏ်ရှိတာကာလကောင်းမှုဆိုတဲ့ဒါနဆိုတဲ့ယေကြည်စိတ်နာဆိုတဲ့ယေကြည်ဘာဝနာဆိုတဲ့ယေကြည်ဒီကောင်းတဲ့အခုတဏှာလို့ဆိုတော့စိတ်ကြောတန်ရှင်းနေကြတဲ့အချိန်ဖြစ်တယ်ဒီရှိသာကဏ္ဍတဏှာမှာခွန်ကြီးကယောဂီသူတော်ရှင်များကိုသက္ကာထာဝိဇ္ဇာတန်ရုပ်ပါဠိတော်မှာလာတဲ့အာဒိတ္တသုတ်တရားဒေသနာတော်ဒီဒေသနာတော်နဲ့ခွန်ကြီးဓမ္မဒါနဆရာအမှုကြည့်ရင်တော့ဖြစ်ပါမယ်ဒီဒေသနာတော်ကိုမြတ်စွာဘုရားတခင်ကိုရောင်းမြင်ကြည့်သာဝတိဒီမောဒီတော်ရှိကြောင်းသင်ယောင်းမှုရောစံပြတော်မူသည့်ရှိသာကဏ္ဍအာလောယံသောအထင်ဉာဏ်များဖြင့်ဘုရားနာတိတ်တအများကိုရောက်သောလက်တကြီးကိုရောင်ရည်ကြီးကအာရိတတမိအာဃာရတမိယံဤဟရတိဃာသနံကန္တတဟောတိအထာယံောစယံတထရရှိတိအာရိတဆိုတဲ့အဓိပ္ပာယ်ကလောင်းရည်ညီးရည်လောင်းရည်ဆိုတဲ့အဓိပ္ပာယ်ဆက်ရောက်ပါအာရိတတမိအာနာရတမိယံဤဟရတိဘာဇနာကန္တတဟောတိအထာကနောဇယံတထရေစတိအာဃာရတမိအေယောအာရိတတမိယိယိကြောင့်ကြောင့်ဤတော်အတ္တိရှိတော်သက်သာပြန်ကပဂတိအင်းကြီးဤခန္ဓာအင်းကြီးကိုဤတော်ကျင်းနဲ့ပမာထပြီးရောက်သွားပြန်ဟောကြားတော်မူတဲ့စေတနာဖြစ်ပါအာဃာရတမိအေယောအာရိတတမိယိကြောင့်ကြောင့်ဤတော်အပ်သည်ရှိတော်ယံသာသနာအရှင်ဥွယ်ဆရှိတဲ့ဗန္ဓကိုမိရဲ့အပြင်အပြင်ထုတ်ဆောင်အပ်ပါ၏တကယ်လို့ဤနေတရားဖြစ်တဲ့အင်းကိုတဂရိအင်းကြီးတို့ယဉ်ယဉ်တောက်တော်မူပြီအဲ့ဒီမိအောင်ဆန်ဆန်ဤတော်အခံရတဲ့ပုဂ္ဂိုလ်ဟာဤလိုရဲ့အသောအဆောင်ဖြစ်တဲ့ကိုယ်ဤခွက်သေးတဲ့ကံသေးရနေရာဝဖွဲစားပွဲဤအဲဒီကံနာလေးကိုရနိုင်တဲ့ဉာဏ်ဤဟရတိအပြင်ထုတ်ဆောင်အပ်၏။တံပါစေနာတို့ဥပွဲစားရှိတဲ့ကံနာတိသန္တာတို့အင်းရှင်ဖြစ်သောပုဂ္ဂိုလ်ဤအထာယအကျိုးမှာဟောသည်ဖြစ်ပါ၏။သူကလည်းမြင်အောင်နေတဲ့အင်းကြီးကဉာဏ်နိုင်ငံများဥပွဲတည်ကိုရနိုင်တဲ့အဝတ်အထည်တွေရနိုင်တဲ့အသုံးအဖောက်ပစ္စည်းတွေမင်းအောင်ရင်ကြီးကနေပြီးတော့ဆွဲပြီးတော့ထုံနိုင်လို့ရှိရင်ဆွဲထုတ်လို့ရလာတဲ့ပစ္စည်းဟာအဲ့ဒီအင်းရှင်ဖြစ်တဲ့ပုဂ္ဂိုလ်အတွက်အကျိုးကြီးအများကြီးရနိုင်ပါလေ။ဓမ္မသနာထုံမင်းအောင်ရင်မှာဆွဲထုတ်လို့ရလာတဲ့ဥပွဲစရှိတဲ့ဗန္ဓာတိကန္တတော်အင်းရှင်ဖြစ်သောပုဂ္ဂိုလ်ဤအထာယဂျုံငါဟောတိဖြစ်ပါလေ။သတ္တတော်မင်းနောင်တော်အင်းမှာယံသာသနာချင်းဥပွဲစသောဗန္ဓာကိုယံပါဇဏံရှင်ဥပ္ပယဇံသောဗန္နာကိုသစ္စတိလောင်အပ်၏။ယံပါဇဏံထိုဥပ္ပယဇံသောဗန္နာသည်တတ္တတောအိရှိ၏။အတ္တရာအကျိုးငါနောသဟောတိအဖြစ်ဒီရာ၏။တကယ်လို့ဤနည်းနေနေဖြစ်တဲ့အင်းဤဟာဤနည်းနဲ့တောင်းလို့ရှိရင်ဒေကနေပြီးတော့အဲဒီမင်းလောင်းခြင်းဤကယံနေနေမြောင်ဤရဲ့သုံးဆောင်ပစ္စည်းတွေဤရဲ့သုံးဆောင်ဖြစ်တဲ့အဝတ်အထည်တွေအလုံးအဆောင်ဖြစ်ပြီးအိုးရိပ်ဖြစ်ဒီပဇံတွေစသည်ကိုရင်းနေတဲ့ညာဆွဲမထုတ်ခင်းနဲ့လက်လိုက်ပြီးတော့ကြည့်နေလို့ရှိတယ်။အဲဒီအလုံးဆောင်ဖြစ်ပြီးလောင်ပြီးတော့ကုံဆုံးသွားတဲ့အတွက်ကြောင့်အဲဒီအင်းရှင်ဖြစ်တဲ့ပုဂ္ဂိုလ်မှာကြီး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 နဲ့တက်တဲ့ပြီးတော့သူအကျိုးရပါဦးမလား။မရနိုင်တော့ပါတဲ့တတ္တတို့ကြီးလောင်တော့အိမ်မှာယံမသနံချင်းဥပ္ပယသောဗန္ဓာပြည့်စည်ကိုတရှိတိလောင်အပ်၏။
သမဗေနတောဥပ္ပသတောပန္နတိတတတောအိရှိယတယဂျုံဟာနောသာဟောတိယဖြစ်တည်ရာ၏ကျေလုံးဤနောင်းနေတဲ့အချိန်ကကာလမှာဤနောင်းမြင်ရင်ယနေ့ညများသောသောပြည့်စည်ကိုဆွေးမထုတ်ပါနဲ့လက်မှတ်ပြီးအရှိနေတဲ့ဆိုပါရင်အဲဒီသောပြည့်စည်ရင်ဤနောင်းသွားတဲ့အတွက်ကြောင့်အိမ်ရှင်ဖြစ်တဲ့ပုဂ္ဂိုလ်မှာဒီကြီးကြီးနဲ့ပတ်သက်ပြီးတော့ဘာမှအကျိုးမရဘာမှမတုံ့မဆွဲရတဲ့နေဖြစ်နေတယ်ဒါကြောင့်ရသော်ရတဲ့ကိုရောမြတ်ကြီးကအဲဒီဒေဝရီအင်းကြီးမိမိနောင်ပြီးတော့နေလို့မိနောင်ရဲ့ခံမိနောင်ခြင်းရဲ့ကနေပြီးတော့အလုံးအဆောင်ပြည့်စုံပြီးဆိုးပြီးတော့ထိုးရတယ်လို့ထွက်သူတဲ့မိရောရဲ့ဟောဤခန္ဓာဆိုတဲ့အင်းကြီးမှလည်းပဲမိရဲ့အမြဲတမ်းတောက်တောင်ပြီးတော့နေတယ်။ဘေဝအိတကောလောကောသရယမရဏိနာသာမိဟိယဝဒာမိနာဒိနာဟောတိဒုက္ခမတုမိဟတံေဝံတတသမတယုထောတုတံယေသရယအိုရင်းဤဟုသောမိ၎င်းဉာဏိသနာရင်းဤဟုသောမိ၎င်းမရဏိနာသတိရင်းဤဟုသောမိ၎င်းဘဂောဟောဤလောကမှာရှိနေရတဲ့လူအပေါင်းကိုအာရိတောတောင်းလောင်အပ်ပါ၏သတိအင်းငယ်လေးများလောင်းမလို့ဘုန်းကြီးရဲ့ခန္ဓာကိုယ်ဘုန်းကြီးတို့ယောဂီများရဲ့ခန္ဓာအင်းကြီးမှလည်းပဲမြတ်စွာဘုရားတခင်ကိုရောင်မြတ်ကြီးကသရဏဆိုရင်မိရိပြာတိဆိုရင်မိရိမရဏဆိုရင်မိရိအမြဲတမ်းလောင်းနေတယ်။ဘုန်းကြီးရဲ့ခန္ဓာယောဂီတို့ရဲ့ခန္ဓာအင်းကြီးမှဘာလို့လောင်းနေပါလိမ့်မယ်ဗျာ။မိရိလောင်းနေတယ်တဲ့သရဏဆိုရင်မိရိမလောင်းနေဘူးလား။တစ္ဆေကံမိတစ္ဆေကံတဏှာဤတဏှာဤတရေတရေကိုလာရနာပြူလာရနာမိမိရဲ့ခန္ဓာကိုယ်ကြီးကိုပူရင်းလေးဟူသောမိကအမြဲတမ်းလောင်နေတယ်။ဘာမိလောင်နေလဲ။ပူရင်းလေးဟူသောမိကလောင်နေတဲ့တရေတဲ့တရေတဲ့ရေအုံငင်းရောလာပြီးဆိုရင်မျက်စိရဲ့မုံနာရီတိုင်းခါရီတိုင်းသွားရင်းနေရမသွားနိုင်။မိမိရဲ့ခန္ဓာကိုယ်ကြီးကပြာပြီးဆိုရင်နာကျင်လေးဟူသောမိကလည်းပဲမလောင်နေဘူးလား။ရင်လုံးနာရင်းလေးကိုတော့မိမိကလည်းမြေစီမြေတိုင်းဆိုတာတော့အမြဲတမ်းလောင်းနေသူကိုယ်ရဲ့ယောဂီရဲ့ခန္ဓာကြီးရဒီခန္ဓာကြီးရနေတဲ့အခါကျတော့ဟောဒီခန္ဓာကိုယ်ကြီးမှာကိုယ်ရဲ့တောင်ပြန်သောယောဂဝေဒနာတွေအနာယောဂတွေအနှိမ့်ချက်မခံရဘူးလားဒါတနည်းတရက်လားမြေတိုင်းမြေတိုင်းကခန္ဓာကြီးရှိနေလို့လောင်းနေတာပါရှိနေလို့ပါခန္ဓာကြီးရှိနေတဲ့အတွက်ကြောင့်မို့အဲ့ဒီဓာတ်ကြီးဆိုတဲ့မိမိကလည်းလောင်းနေတယ်အဲ့ဒီခန္ဓာကြီးရှိနေလို့ရှိရင်နောက်ဆုံးတနေ့မှာမရဏဆိုတဲ့မိွေအလောင်းမခံရဘူးလားအလောင်းခံနေရမယ်အလောင်းခံရအောင်နေတာကြောင့်ဘုရားတို့ပုထုရှင်တွေအမြင်အားဖြင့်တော့တိုက်နေနေရတဲ့ကြားနေနေရတယ်ဈေးဉာဏ်ပစ္စည်းတွေပြည့်အပ်ဆုံးတဲ့ငြိမ်းချမ်းသာတဲ့ပစ္စည်းတွေအဲ့ဒီပစ္စည်းတွေဒီဈေးဉာဏ်ပစ္စည်းတွေနေရပြီဆိုရင်မိမိကိုယ်ကိုချမ်းသာလာပြီလို့ရှင်နေတယ်ဒါရင်လည်းလို့ခင်ဗျားဆက်စီတဲ့တော်ကောင်းကြီးရဲ့အမြင်နဲ့တော့ပြန်အလုံးတော်ပုဂ္ဂိုလ်တွေဟာပြည့်စုံတဲ့ပုဂ္ဂိုလ်တွေမှလည်းမိရင်တော်နေတဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေမှလည်းဘာရင်တော်နေလဲအလုံးတော်ပုဂ္ဂိုလ်တွေဟာမိမိဒုက္ခတွေတွေပဲဘာဒုက္ခတွေတွေမိမိဒုက္ခတွေကြီးရဲ့ကိုယ်ကြီးကြီးဟူသောမိရင်တော်ဝင်နာယင်ဟူသောမိရင်တော်နေတဲ့ပြည့်စုံဟူသောမိရင်တော်နေတဲ့ဘုံလုံးပဲပြည့်စုံဥစ္စာတွေနဲ့ပြည့်စုံပြီးတော့ဇေယီခံရပြီနဲ့လို့လည်းအဲဒီဈာန်ကနေတဲ့ပုဂ္ဂိုလ်မှာတဏှိတဲ့တဏှိတရေတဲ့တရေတဏှာတဲ့တဏှာတဏှိတဲ့တဏှိအဲ့ရဲ့ဒီကနုပြူနာဒနာဥမီယောနာဒနာဒါကြောင့်ဥရင်းလေးဟူသောမိကနေခြင်းနေတိုင်းအလောင်းခံရရဲ့ဘလောက်ပဲပစ္စည်းတွေချမ်းသာပြောင်းရလို့ဒီငြိမ်းချမ်းသာနဲ့နေရပြီနဲ့ဥရင်းလေးဟူသောမိကလည်းနေခြင်းနောင်တလုံးနာခြင်းလေးဟူသောမိကလည်းနေခြင်းအလောင်းမခံရဘူးလားဒီလိုဆိုရင်ခွန်ကြီးတို့ကခွန်ကြီးတို့ယောဂီများရောဘာဒုက္ခတွေဒီလဲ။မိမိဒုက္ခတွေဒီမိမိဒုက္ခတွေကြီးတယ်ပဲအကုန်လုံးဟာဟုတ်တယ်မလားဗျာ။ဒါကြောင့်မြတ်စွာဘုရားတက္ကိကိုရောမြတ်ကြီးကအေဝံအာရိတဘောလောကောသရဏအမရဏိနာသာ။ဉာဏိဝဒာနိနာဒိနာဟောတိပုရိဟတံ။ယောသမထာယုတ္တုဒုရဏိသရယဥယင်းနေဟူသောမိဒီ၎င်းယာယိသနာယင်းနေဟူသောမိဒီ၎င်းမရဏိနာသတိယင်းနေဟူသောမိဒီ၎င်းဒီညမှာဘုန်းကြီးတို့ဂါထာမြားဖြင့်လို့ပြင်သရယမရဏိနာသလို့ဒီလိုပဲဤတာတကယ်အင်္ဂါတော့ပြင်ဘုန်းကြီးတို့ယောဂီများနောင်ကျွမ်းပြီးတော့နေတာလေးက
သာတိဆိုရင်မိရသာဆိုရင်မိသာတိယသရယမရမိနာတောကေဟိသိဒေဝိတုကေဟိဒေါမနတေဟိဥပါယတေဟိအာရိတံပိဝရမိတဲ့နောင်းနေတာကြီးကအများကြီးလေသာတိဆိုရင်မိရနဲ့လောင်းနေတဲ့သရဆိုရင်မိရနဲ့လောင်းနေတဲ့ဇာတိဆိုရင်မိရနဲ့လောင်းနေတဲ့မရဏဆိုရင်မိရနဲ့လောင်းနေတဲ့ဒီမရဏမိမလောင်းခင်မှာတောကဆိုရင်မိဆိုရင်သူဆိုရင်လေမရှိနေဘူးလားသာတိရဲ့ပုဂ္ဂိုလ်ကသာအတဲ့ပူဆွေးနေရတဲ့ကိုယ်နေရတဲ့ခုတရားခွင့်မှာလည်းလုပ်နေရတဲ့အိမ်မနေတဲ့သမီးနဲ့သားတို့နဲ့နေကြပါလိမ့်မလဲ။ဒါကဘူးရင်လောကကြီးဆိုတာမရှိနိုင်ဘူးလား။အိမ်မထားခဲ့တဲ့ပစ္စည်းတွေအိမ်မထားခဲ့တဲ့ဟာတွေတော့မှခံမှခံမိပါရဲ့မလား။ဆက်ပြီးရှင်ဒီမှာတောကကြီးကဇန်လောင်းနေတာပဲတောကကြီး။ဒါကြောင့်တောကဆိုတဲ့မိကြီးကလည်းနေရှင်နေတိုင်းလောင်းနေတယ်။နောက်ပရိသေဝါဆိုတဲ့ငိုကြွေးမှုဆိုတဲ့မိကြီးနောက်ခန္ဓာကိုယ်ရှိနေလို့ရှိရင်အဲဒီခန္ဓာကိုယ်ကြီးရဲ့နာမှုခြင်းမှုညာမှုတိုင်းကိုသူတို့ရမ်းလို့ရမ်းလို့စတဲ့ဆင်းရဲတဲ့ဒုက္ခဆိုရယ်ကိုယ်ချင်းရင်းမူကြီးမလောင်းခံရပြီလားနော်။ဘလောင်းခံနေရရင်ကိုယ်ချင်းရင်းတယ်လို့စိတ်တွေကလည်းနေနေဟောဒီမှာအလိုရှိတယ်လို့မပြည့်စုံနေတာကြတော့စိတ်ကချမ်းသာမလားချင်းရဲ့ကလား။အဲဒါဒေါမနတာဆိုရယ်ဒီရင်လည်းအလောင်းခံရပြီလား။ဘလောင်းခံရတာဒီတော့ဘုန်းကြီးတို့ယောဂီများအကုန်လုံးလောင်းနေကြတယ်ပုဂ္ဂိုလ်ရာပုဂ္ဂိုလ်တော်မှန်တယ်များပြီးပြည့်စုံရှိတဲ့လူမှလည်းလောင်းနေပြည့်စုံရှိတဲ့လူမှလည်းလောင်းနေတယ်ယာရုရှိတဲ့လူမှလည်းလောင်းနေတာပဲယာရုနဲ့လူမှလည်းဒီမိကြီးအလောင်းခံရပြီဘုရားသာနာရှိတဲ့ပုဂ္ဂိုလ်ရင်းမှလည်းမိကြီးလောင်းနေတယ်အာနာမြေတဲ့ပုဂ္ဂိုလ်ရင်းမှလည်းဒီမိကြီးမလောင်းနေဘူးလားတခုတူကျင်မှန်တယ်များဘုန်းကြီးတို့ယောဂီများဒီမိကြီးကလွတ်ပါမလားဒါကြောင့်မြတ်စွာဘုရားတခင်ကိုရောမြတ်ကြီးကသတ္တံဘိကဝေအာရိတံဘိကဝေရှင်သားတို့သာမန်လုံးစုံသောပုဂ္ဂိုလ်ကိုအာရတန်ကြီးကြီးကြောင်ကြောင်ကြီးကြီးတောင်းရနေကုန်၏အလုံးစုံသောပုဂ္ဂိုလ်ကိုမိတောင်းနေတယ်တဲ့တဝူတယောက်ထင်တာအာမုံကလေအချို့ပုဂ္ဂိုလ်ကတဝူတော်မှာတောက်ကလည်းများလိုက်တာဗျာတတိယတော့ဒုက္ခများတယ်လို့ရှိနေမှဟုတ်ပါဘူးပြောတယ်အာလုံးသောပုဂ္ဂိုလ်ရာတော့ဖြင့်ဒီကြီးဆိုတာကလွတ်တဲ့ပုဂ္ဂိုလ်ရှိပါမလားမရှိဘူးအာလုံးလောင်းနေတယ်ဒီတော့ဘယ်မှလောင်းနေတာလဲဘာတွေကလောင်းနေတာလဲလို့ဆိုပါရင်ကိနအာဒိတံကိနာအာရတံဘာတွေကလောင်နေတယ်လို့ဆိုပါရင်ဒါကေကိနာဒောနေကိနာဘောနေကိနာအာရတံသာလို့သောပုဂ္ဂိုလ်ဒီမှာဟောဤယာကဆိုတဲ့မိရင်းလေးတွေလောင်နေတယ်မလောင်နေဘူးလားဒောရဆိုရင်မိရင်းကလည်းလောင်နေတယ်မောဟတွေ့ဝင်မှုထိုင်နေမှုဆိုရင်မိရင်းကလည်းလောင်နေတယ်မလောင်နေဘူးလားအဲဒီယာကဒောနာမောဟဆိုတဲ့မိရင်းလောင်တယ်လို့ဆိုတော့ကပြောနေတဲ့ဇာတိကရာဇာတိမရဏသောကာတိေဝဒုက္ခဒေါမနတိဟိဥပါယတေဟိအာရိတံမိဝရမိဒီဇာတိဇရာစကြီးရဲ့မိလေးကလည်းမလောင်းနေဘူးလားဗျာမိလေးအလုံးလောင်းနေတယ်အဲဒီမိလေးကဘယ်မှလောင်းနိုင်လဲလို့ဆိုရင်ခွန်ကြီးတို့ယောဂီများကျေစီဘေကဝေတ္တအာရိတံသူမိလေးလောင်းနေတယ်ဆိုရင်ဘယ်မှလောင်းနေတာလဲဆိုတော့ဇေကုအာရိတံဒောတအာရိတံခန္ဓာအာရိတံဇိဝအာရိတံကာယအာရိတံမနအာရိတံသက်ကိုအာရိတံသက်ကိုမျက်စီကိုအာရိတံမိရောင်းနေတယ်သူမျက်စီကလည်းဘာလို့လောင်းနေပါလဲမျက်စီကမိရောင်းနေတယ်ဆိုတော့လက်နဲ့ငါတော့ဆင်းနေမျက်စီမှာလောင်းနေတဲ့မိကြီးကဘာမိရင်းလဲလို့ဆိုရင်ညာကဆိုတဲ့မိကြီးဘာမိရင်းလောင်းနေတာဒေါသဆိုတဲ့မိကြီးမလောင်းနေဘူးလားမောဟဆိုတဲ့မိကြီးမလောင်းနေဘူးလားမြင်ရတဲ့အာယုံနဲ့ပတ်သက်ပြီးတော့ခွန်ကြီးတို့ယောဂီများသင်ကောင်းကောင်းအာယုံလေးနဲ့မြင်ရလို့သင်သင်စလိုက်တာလူပြည်များကောင်းလိုက်တာဒါဗာမီးလောင်းနေရတယ်ဇာကံမီးလောကမီးလောင်းနေတယ်ဟုတ်တယ်မလားဒီအလိုမရှိတဲ့သင်အာယုံကိုမြင်ရတဲ့အခါကျတော့ဆင်းရဲလို့ခံယူပါလေဟောသဒ္ဒောကံမီးလောင်းတာဗာမီးလောင်းပါလိမ့်မယ်ဒေါရမီးလေးလောင်းတာမိမိကိုယ်ကိုမိမိရာကမိဒေါရမီးလောင်းမှမကြည့်ရနဲ့ဖြစ်နေတာကတွေးဝေးနေတာကမောဟမီးလေးလောင်းနေတယ်။ဗာမီးလေးလောင်းနေတာ။မျက်စီကလည်းပဲမိလေးမလောင်းနေဘူးလား။အဲလိုမျက်စီကမိလေးလောင်းနေလို့နားကလည်းပဲမိလေးမလောင်းနေဘူးလား။ကြားရတဲ့အတန်းနဲ့ပတ်သက်ပြီးတော့ကောင်းတဲ့အလံလေးနဲ့ကြားရမယ်ဆိုပါရင်ဘုန်းကြီးတို့ယောဂီများလောဘမီးလေးမလောင်းနေဘူးလား။အခုဒီမှာတရားအထုရှိမှပြီးတော့ညီရပြင်းနေလူလေးကဓမ္မရင်အတွင်းမှာသမီးရတဏှာကနေပြီးတော့အတန်လေးတွေအော်ပြီးနေပြီးဘာလေးတွေပြီးလိုက်မှုလိုက်တန်လေးတွေကြားပြီးဆိုကောင်းလေးထောင်လားဆုံးဘယ်တော့မှမနေဘူးလားကောင်းတဲ့အတန်လေးတွေကြတော့
သတ္တတနာထောင်ကျင်တာတွေကလောဘကိလေသာတွေလောဘမီးတွေလောင်းနေတယ်။ဒါမီးတွေပါလို့လေ။လောဘမီးတွေလောင်းနေတဲ့မီးတွေကတရားကိုစူးစူးဆိုင်ဆိုင်ကျိုးသားအထုတ်နေတဲ့အချိန်ကကာလမှာမီးတွေအနန္တကလာပြီးတော့အဆုံးအချောင်းဆိုး။အနာကနောက်ပါနေပြီးတော့တခါနဲ့မပေးဘူးအချောင်းပြီဆိုဒီရှိတဲ့လူကတမာရီလေးရကဆိုလက်နာတော့။အဲ့ဒီခံလို့ကြဘာဖြစ်လဲ။ပြန်လေပြောခြင်းရဲ့ဒူလေဒူအောင်ဆိုပြီးတော့တိချံတိချံကိုပြန်တိချံတယ်။အဲ့ဒီမှာဒေါသမီးတွေမလောင်းနိုင်ဘူးလားလေ။ကိုယ်အလိုမရှိတဲ့အတန်းကြီးကြားရတဲ့အခါကျတော့ဒေါသမီးတွေကြီးကိုယ်ကိုမင်းကြီးလောဘဒေါသပြင်းမှမတည်ရနဲ့ဖြစ်နေတာကတော့ဖြင့်မောဟမီးတွေကြားရတဲ့အတန်းနဲ့ပတ်သက်ပြီးတော့မလောင်းနိုင်ဘူးလား။ဆရာရောင်ရသောရသခင်ကိုရောင်မြတ်ကြီးကစက်ကိုအာရိတံမျက်စိကိုလည်းမီးတွေလောင်းနေ။ဒေါသအာရိတံနားကိုလည်းမီးတွေလောင်းနေတဲ့ခန္ဓာအာရိတံနှာခေါင်းကိုလည်းမီးတွေလောင်းနေတယ်။အာကိုလည်းမီးတွေလောင်းပါလိမ့်မယ်။၎င်းကဉာဏ်ရရှူရတာနဲ့ပတ်သက်လို့လေမွေးရဲ့အနံ့ကြီးကိုဉာဏ်ရှူရတဲ့အခါကျတော့သဘောကျတယ်လောကကြီးကြီးလောင်နေတယ်။ဒီနေ့အလိုမရှိတဲ့ဉာဏ်နဲ့ဉာဏ်ရှူရတဲ့အခါကျတော့ဒေါသကြီးကြီးမလောင်နေဘူးလား။ကာဏအာရိတံ၎င်းကလည်းကြီးကြီးလောင်နေတယ်။ဇိမအာရိတံ200ကလည်းကြီးကြီးလောင်နေတယ်။ကောင်းတဲ့အာဟာရလေးစားရလို့ရှိရင်သဘောကျလားမကျဘူးလား။သဒ္ဒတကဒီအတိုင်းပဲစမ်းမိခြင်းနဲ့သဘောမကြရင်မိမိမနစ်တဲ့အာဟာရစားရတဲ့အခါကျတော့သဘောကျရလားဗျာမကြဘူးအဲ့ဒီမှာလောဘမိတော့မိအောင်နေဇိမအာရိတံကာယအာရိတံဇိမအာရိတံကာယအာရိတံကိုယ်အတွေ့အထိအနေအချင်းနဲ့ကောင်းမြတ်မှုနဲ့တွေ့ကြည့်နေတွေ့ကြည့်နေရလို့ရှိရင်သဘောကျကျန်းတဲ့တွေ့ကြည့်နေတွေ့ကြည့်တဲ့အခါကျတော့သဘောမကျဘူးဆိုရင်ဒေါသကြည့်နေဒေါသမိအဲ့ဒါလောဘမိဒေါသမိကအတွေ့အထိနဲ့ဆက်လို့လည်းမလောင်နိုင်ဘူးလားစိတ်ကိုယ်ကစဉ်းစားတာကြံစည်တာနဲ့ပတ်သက်လို့လည်းဒီမိလေးမလောင်နိုင်ဘူးလားဗျာဒါကြောင့်ဘုန်းကြီးတို့ယောဂီများဘယ်မှာလောင်နေတယ်လို့ဆိုရင်မျက်စိကိုလည်းလောင်နေတယ်နားကိုလည်းလောင်နေတယ်ဟုတ်တယ်မလားပါရီကလောင်နေတယ်လို့ဆိုရင်ဒေါသဆိုရင်မိရေဒေါသဆိုရင်မိရေမောဟဆိုရင်မိရေဟုတ်တယ်မလားကဲဒါမျိုးကိုဘုန်းကြီးတို့ယောဂီများဆုလိုက်အောင်အကုန်လုံးကိုလောင်ပြီတူတူအောင်ထဲလောင်ရမို့ဘူးအားကြီးလောင်နေတာဟုတ်တယ်မလားဘုန်းကြီးခဏခဏပြောခဲ့တယ်လေပစ္စည်းရှိတဲ့ပုဂ္ဂိုလ်လောင်မလို့ပစ္စည်းနဲ့တဲ့ပုဂ္ဂိုလ်မလောင်နိုင်ဘူးလားညာရူးရှိတဲ့ပုဂ္ဂိုလ်မှလောင်နေတယ်လို့ညာရူးနဲ့ပုဂ္ဂိုလ်တွေရောမလောင်နိုင်ဘူးလားအာနာမဲ့ပုဂ္ဂိုလ်တွေမှလောင်နေတယ်လို့အာနာရှိတဲ့ပုဂ္ဂိုလ်တွေမှရောမလောင်နိုင်ဘူးလားသဘောငယ်ပုဂ္ဂိုလ်တွေမှလောင်တယ်လို့တဘောရှိတဲ့ပုဂ္ဂိုလ်တွေမှရောမလောင်နိုင်ဘူးလားသူတို့ရင်းသားဆိုရင်ဟောဒီကြီးတွေကတော့ပြန်အနေနဲ့လောင်နေနေတဝိတယောက်ပြန်လောင်တာလားအလုံးကိုလောင်နေတာလားခုနိုင်အကုန်လုံးကိုလောင်ပြီတဲ့တပါအမြဲတမ်းမလောင်နိုင်ဘူးလား
်မိရကလည်းပဲမိဒီလောင်းနေတယ်။ကျားရကလည်းပဲမိဒီလောင်းနေတယ်။နာရကလည်းပဲမိဒီလောင်းနေတယ်။ဘုရားသာဆံရမှလည်းပဲမိဒီလောင်းနေတယ်။အတွေ့အထိတွေ့တရားမှလည်းပဲမိဒီလောင်းနေတယ်။စိတ်ကူးစိတ်နာကြံရမှလည်းမိဒီလောင်းနေတယ်။ဒါပေမဲ့တတိမမူမိတဲ့အခါကျတော့မိမိကိုယ်ကိုမိမိမိလောင်းမှန်သိရလားလား။ဒီဒီကျားရခန္ဓာညာစိတ်ကိုယ်ရဲ့အာယုစုပြီးတော့နေတဲ့အခါကျတော့မဟောဒီခန္ဓာကိုယ်ကြီးမှမိရဟာဒါပေမဲ့အင်းကြီးမင်းကြီးလောင်းနေတယ်လို့မိမိရဲ့ခန္ဓာအင်းကြီးမှလည်းပဲမိကြီးလောင်းနေပါလားလို့မသိရဘူးလားလောင်းနေတဲ့မိကြီးကဘယ်နှပါးပါလိမ့်မယ်တစ်ချက်တည်းပါလောင်းနေအဲ့ဒါလေးကိုဘုန်းကြီးတို့ယောဂီများမှတ်သားလို့လွယ်အောင်ဘုန်းကြီးကဒီမှာဆံပုလေးနဲ့ဆိုရေးတာຍາກະດໍດາ મો ຫະດັຍາພິໂອຕິເຍຜູ້ຊ່ວຍຢູ່ລະຜູ້ໄສດຸກຂະປຽນພິນສາຜູ້ທີ່ມີທີ່ນີ້ເສດຈະໂຕໂຕນີ້ມາເຍແລະດີສະດະບານລາງຢູ່ລະເກດານີ້ຊື່ຈິອາຍາກະດໍດາ મો ຫະດັຍາພິໂອຕິເຍຜູ້ຊ່ວຍຢູ່ລະໂອໄສດຸກຂະປຽນພິນສາကိုယ်ရင်းချင်းချင်းဆက်တဲ့ချာကိုယ်ရင်းချင်းချင်းဆက်တဲ့ချာဒီခန္ဓာကိုယ်လေးမှာလောင်းနေတဲ့မိဟာဘယ်နှပါးပါလိမ့်မယ်။ညာကဆိုရင်မိရဲ့ဒေါသဆိုရင်မိရဲ့မောဟဆိုရင်မိရဲ့ဟုတ်တယ်မလား။နောက်တစ်ခါဇာတိဆိုရင်မိရဲ့နောက်တစ်ခါသရဆိုရင်မိရဲ့နောက်တစ်ခါပြမရဏဆိုရင်မိရဲ့နောက်ဒုက္ခဆိုရင်မိရဲ့တိဒေဝဆိုရင်မိရဲ့ဒုက္ခဆိုရင်မိရဲ့ဒေါမနနာဆိုရင်မိရဲ့ဥပါယနာဆိုရင်မိရဲ့ဘယ်နှပါးလဲ။ထက်တပန်းလောင်ပြီးတော့နေအဲဒီလိုမိရင်းလောင်နေတဲ့အခါဒါကြိအင်းညာမိရင်းလောင်နေလို့ရှင်ရင်လောင်နေတဲ့ပုဂ္ဂိုလ်ဟာမိမိအင်္ဂါ၃ခွဲ့နေတဲ့အတုံးအဆောင်ပြည့်စုံကိုသွန်းနိုင်တယ်ညရအောင်ဆွဲပြီးတော့မထုတ်ရဘူးလားအဲဒီလိုဆွဲပြီးတော့ထုတ်ရတယ်လို့ဟောဒီခန္ဓာအင်းကြီးမိရင်းလောင်နေရင်လည်းသွန်းနိုင်တယ်ညအဲဒီမိရင်းကနေပြီးတော့ဆွဲပြီးတော့ထုတ်ပါဒီတော့ခန္ဓာအင်းကြီးကိုမိရင်းလောင်နေတဲ့အခါခန္ဓာအင်းကြီးရဲ့ကျန်နေတဲ့အကြည့်ကြီးကိုဆွဲပြီးတော့ထုတ်ပါဆိုတော့ဘယ်လိုထုတ်ရမလဲလို့ဆိုရင်ဟောဒီခန္ဓာအင်းရဲ့အတုံးအဆောင်ပစ္စည်းတွေကိုခန္ဓာလုံးပစ္စည်းတွေပေါ်ရအဲဒီခန္ဓာလုံးပစ္စည်းတွေကိုဒါနဆိုတဲ့စေတနာလေးနဲ့မိရဲ့ကနေဆွဲဆွဲပြီးတော့ထုတ်လိုက်ပါမိရဲ့ရေဝဒါနနာဒိဋ္ဌာဟောဒီဒုက္ခပဲတုဟံတုနိဟတံဒါနနာဒါနစေနာဖြင့်မိရဲ့ရေဝအပြင်တို့တုဆောင်အတိရာမိလေးဒိဋ္ဌံဒါနစေနာဖြင့်ပေးလို့အပ်သောဥစ္စာသည်သူနိဟတံကောင်းပါ။အဲဒီလူကြီးကသင်္ခါရဒေါသမောဟစရမိ။သစ္စာတဝံတို့မိရဲ့အမြင်တို့ကြောင့်လောင်ကျွမ်းပြီးတော့နေရဲ့။အဲဒီလောင်ကျွမ်းနေတဲ့မိရဲ့ကဘာလို့ထုတ်ပြရမလဲလို့ဆိုရင်ဟောဤဒါနစေနာကလေးနဲ့ဒိဋ္ဌိခန္ဓာတို့ပစ္စည်းတွေကနေပြီးတော့မိမိဒါနဆိုတဲ့စေနာလေးနဲ့ဆုံးဖြတ်ပြီးတော့ထုတ်လိုက်ပါ။ဥပမာမိမိခန္ဓာကိုယ်မှာပြင်မဆင်မှာဝတ်မှာပြင်မှာလေးမှာသဘောအထည်လေးတစ်ချက်ဝယ်လိုက်နေဆိုရင်တထောင်တန်တော့ဝယ်နေဆိုရင်900တန်တော့ဝယ်လိုက်နေဆောဒီ900ကိုတော့ပြင်ငါဒါနာကုသိုလ်ပြုလိုက်နေမိမိ၃ပါးပစ္စည်းကသဘောအကြောင်းပစ္စည်းလေးဝယ်ပြီးတော့သုံးလိုက်နေဆိုရင်ဟိုဒီခန္ဓာအတွက်သုံးနေဆိုရင်တရားရင်လေးဝယ်နေဆိုရင်90 80တန်ဝယ်နေ20တန်ကိုတော့ပြင်20လောက်တော့ပြင်ငါဒါနာကုသိုလ်လေးပြုလိုက်နေဒါခန္ဓာလုံးပစ္စည်းလေးကနေပြီးတော့ဆွဲဆွဲထုတ်နေတာဟုတ်တယ်မလားဒီလိုခန္ဓာအင်းကြီးမိလောင်လို့ရှိနေတယ်ဟောဒီဒါနစေတနာလေးနဲ့မိရဲ့ကနေပြီးတော့ဆွတ်ပြီးတော့ထုတ်ပါမိမိသုံးရဲ့တွေကနေပြီးတော့ဖြတ်ပြီးတော့လှူပါကျောင်းသားရေးသူနေတယ်မိမိအင်္ဂါမုံဝဲတရားကုန်ငါးချက်ပြလိုက်တယ်တစ်ချက်ပြလိုက်တယ်အဲဒီမုံဝဲငါးချက်တစ်ချက်တွေကနေပြီးတော့မိမိစမ်းနေတဲ့ကံကငါးချက်ရလို့ရှိရင်ဒီချက်ကစမ်းနေတယ်ချက်ဖုံးပြီးလှူလိုက်နေဒါခန္ဓာရဲ့သုံးဆောင်ဖြစ်တဲ့ဒီစီးလေးကနေပြီးတော့ဖြတ်ပြီးဒါနစေတနာလေးနဲ့မိရဲ့ကဆွတ်ထုတ်နေတာဒီလေးကဆွတ်ထုတ်နေတာမိရဲ့ကဆွဲထုတ်လို့ရလာတဲ့ပစ္စည်းကအဲဒီပုဂ္ဂိုလ်အတွက်၃၀လို့မရဘူးလားဒါကြောင့်လို့မိလောင်သွားလို့ရှိရင်အဲဒီပစ္စည်း၃၀လို့ရပါဦးမလားမရနိုင်တော့ဘူးတဲ့ဒါကြောင့်ဒိဏ္ဍုကဘနာဟောတိနာဒိဏ္ဍဟောတိတန်တထသောရဟရန္တိရာသနောအဲဒီရဟတိနတ္တိဒိဏ္ဍပဲလို့အတော်ဥစ္စာသည်ဒုက္ခဘနာချမ်းသာတော့အကျိုးရှိသည်ဟောတိရှိမိမိဒိဋ္ဌိလူတိုင်းသူရဲ့လိုက်တဲ့ဥစ္စာပစ္စည်းဆိုတာဟာမိမိရဲ့ဒုက္ခကလန်နဲ့ချမ်းသာတဲ့အကျိုးပြန်ပြီးတော့ရရင်ပါကြည့်ရပါလိမ့်မယ်။ချမ်းသာရဲ့အကျိုးတွေပြန်ပြီးတော့ရရင်ကျမ်းစာမြတ်မှာဒုက္ခပုံညတာဥစ္စယောပုံညတာကောင်းမှုကုသိုလ်ဤဥစ္စယောစီးပူးခြင်းဤဒုက္ခချမ်းသာခြင်းဤအကြောင်းပါလိမ့်။ကုသိုလ်ကောင်းမှုဤပြည့်တယ်ဆိုတာဟာအဲ့ဒီပုဂ္ဂိုလ်အတွက်
ချမ်းသာခြင်းအကြောင်းလေတဲ့ဒါနကုသိုလ်ကြီးကြည့်ကြည့်ခြင်းအကုသိုလ်ကြီးစောင့်စောင့်ဘာဝနာသမထကုသိုလ်ကြီးပွားများပွားများမိမိရဲ့အတွက်တော့ဒီပုဂ္ဂိုလ်ကချမ်းသာခြင်းအကြောင်းလေကုသိုလ်ကောင်းမှုတရားအဲ့ဒီကုသိုလ်ကချမ်းသာခြင်းအကြောင်းလေဒါကြောင့်ချမ်းသာရတဲ့လူဆိုရင်ကုသလအနာဝဇာဒုက္ခဝိပါကလက္ခဏာရှိရဓမ္မရဏတာစီစီကျင်းကျင်းနဲ့ဉာဏ်ဝင်လို့ရလာတဲ့ဝိတုပစ္စည်းကိုပြီးရင်ကံနဲ့စူကျဲရဲ့လူတန်းနဲ့အဲ့လိုပြိကစူကျဲရင်ကဘုန်းကြီးယောဂီများကိုယ်ပိုင်ပစ္စည်းပြီးရကံနဲ့လူတန်းကအပြင်းနဲ့ဖြစ်ရလားအပြင်းမရှိဘူးအနာဝဇ္ဇအပြင်းနဲ့မရှိပါအပြင်းနဲ့ရှိတဲ့ချင်းသာကျိုးရရမလဲလို့ရှင်ဒုက္ခဝိပါဒလက္ခဏာချမ်းသာခြင်းဆိုတဲ့အကျိုးရတယ်ပါတွေ့ရပါလိမ့်မယ်ချမ်းသာခြင်းဆိုတဲ့အကျိုးတွေရတယ်ဒါကြောင့်ဒိဉ္စဒုက္ခဒနာဟောတိဒိဉ္စံပင်ကိုအတ္တဥစ္စာတိဒုက္ခပလံချမ်းသာသောအကျိုးရှိသည်ဟောတိဖြစ်ပါ၏။အဒိဉ္စံမပင်လိုအပ်သောဥစ္စာတိအဒိဉ္စံမပင်လိုအပ်သောဥစ္စာတိတတ္ထာတို့ချမ်းသာခြင်းအကျိုးရှိသည်နာဟောတိမဖြစ်ပါ၏။မပင်မလူမကံမတံဝရဏံမတုံးသောဘုရားကိုလည်းမလူမတံမပင်မကံဒီလိုမလူမတံမပင်မကံနဲ့ပစ္စည်းဥစ္စာတွေနဲ့တော့ဖြင့်တဒါအဲ့ဒီပုဂ္ဂိုလ်မှာချမ်းသာခြင်းဆိုရင်အကျိုးရရနိုင်မှာမလားလူလို့လားမလူလို့လားပေးလို့လားမပေးလို့လားဘာမှစေတနာတရားမရတာဒီကုရဝါကလည်းပေးခြင်းနဲ့မရှိကျွေးခြင်းနဲ့မရှိလူချင်းတန်းခြင်းနဲ့မရှိအဲ့ဒီလိုမလူမတန်းတဲ့ပြည့်စုံဥစ္စာတွေဆိုတာဟာတဒါတော့ချမ်းသာခြင်းဆိုရင်အကျိုးရှိတယ်နာဟုတ်တယ်မဖြစ်တဒါတော့မပေးလို့တော့ဥစ္စာတွေဆိုတာမပေးလို့တော့ဥစ္စာကိုဆိုတာခိုးသွေးတို့ဒီဟရန်ဒီဆောင်လို့ဤမီးတော့မမီးတယ်မလူတယ်မတမ်းနဲ့စူဆောင်ပြီးတော့တင်းကြီးပြီးတော့ထမ်းတယ်ဆိုရင်အဲ့ဒီပြည့်ပြည့်ဥစ္စာတွေတခုတည်းတည်းများကြီးခိုးယူတာယူတာဖြစ်နိုင်တယ်ဟုတ်လားနော်ပစ္စည်းရှင်မှန်းပြီးလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကတခုတည်းလည်းနဲ့ခိုးဖို့ရအောင်ချောင်းပြရမယ်မပြည့်စုံနိုင်လို့မပြည့်စုံတည်ထားပါဦးတော့တဲ့ဒီနေ့နေ့တစ်ချိန်ချိန်မှာတရိတံမိမိကိုယ်ကို၎င်းသာရိယဟံမိမိတင်းကြီးတော်ဥစ္စာကို၎င်းအန္တေနာပိဆုံးတခြင်းသာဒီသူ့ကြည်ရနေရောဤဒီနေ့ဒီနေ့သံဝေဒရဲ့ပြည်ပဥ္စာရင်းကြီးပိဆုံးသွားမယ်ဆိုပါရင်ယူသွားလို့ရောရရလားဒီနေ့ဤဤရောမျက်မှောက်ကကမှာပြည်ပဥ္စာရင်းကိုဒီဘောအထင်ကြီးကိုသိမြင်တယ်တဲ့ဟောဤကံလေးကိုသိပြီးတော့သဘောကျတယ်ဒီတိုင်လေးကိုသိပြီးတော့ဒီရှင်ဝင်လေးနဲ့သိလိုက်လို့သဘောကျတယ်ဆိုပြီးသဘောကျလာတယ်ဆိုပြီးဝင်းညံ့လို့ပြုမြင်ပြီးတော့ဝေယူဝေယူပြီးတော့ကျက်ကနနာခံသုံးရပြီးတော့နေကြတဲ့ပုဂ္ဂိုလ်ကြီးအဲ့ဒီဝိနည်းပြေဆုံးသွားတဲ့ကဒီငွေတဲ့ပြည်ပြဥ္စာရေယူသွားတဲ့ပုဂ္ဂိုလ်ရင်းလို့ဒီနေ့ပြည်မိရလားဗျာဘယ်သူမှယူသွားရင်ဆိုတာမဖြစ်လားတက်ဒီအင်းကြီးဆိုတာသာကတော့မိမိအင်္ဂတန်ဉာဏ်လုံးလာတဲ့လက်မှာဝတ်ထားတဲ့လက်ဆက်ကလေးကြီးနာမပန်းတာရဲ့နှကောင်းလေးကြီးလေမှာဆိုးတာရဲ့လေကိုလေးကြီးယူသွားလို့ရရလားဒီနောက်ပြေးခွေတဲ့ပြည်ရှင်ကြီးတောင်မှယူသွားလို့မရနိုင်ပါဘယ်လောက်ကိုဉာဏ်လို့ရပြည်ရှင်ကြီးကြီးဒီနေ့တချင်းချင်းကြီးပေးဆုံးတာလို့ရှိရင်အဲ့ဒီပစ္စည်းဥစ္စာတွေစုပ်ရပြီးတော့ပေါင်းနေရလိမ့်မယ်ဒီနေ့ဒီလိုမျိုးမျက်မှောက်မှာရှိပါဒီလိုမျိုးမျက်မှောက်မှာရှိတာအဲ့ရဲ့ကြီးရဲ့ပုဂ္ဂိုလ်ကြီးပေးဆုံးရလို့အဲ့ရဲ့ကိုယ်ရဲ့ငယ်ရဲ့ပုဂ္ဂိုလ်ကြီးပေးဆုံးရတာမသိရလိမ့်မလားဒီရှင်ချင်းချင်းနှားကြီးပါလေဒီမှာကြံနေတဲ့မိမိတို့အယောရီတန်းတွေကြီးနေသမ်းလားအချိန်လုံးမှာတော့ပြင်လဲလို့နေသမ်းနေချာဝေယုံခံလို့နေရဒါပေမဲ့ဒီမှာဥစ္စာတွေတိုးတက်ပြီးတော့လာတဲ့အခါကျတော့မှပစ္စည်းဥစ္စာတွေပေါ်ရပြီးတော့နားရတာကြတော့မှဒီပစ္စည်းဥစ္စာတွေနဲ့ဈေးခံပြီးတော့ချမ်းသာတာနေရမယ်အချိန်ကျမှပစ္စည်းဥစ္စာတွေစွန့်ပြီးတော့ဒီဆုံးသွားရတဲ့ပုဂ္ဂိုလ်ကြီးမရှိဘူးလား။ဆံလို့ပဲလိုက်ကြကြမှာယောဂီများ။ဆင်းနေနေတဲ့ချိန်မှာငါတို့လည်းဒီနန်းလိုက်ရမှာပါလား။ငါတို့ဒီမှာငြင်းငြင်းလို့အများကြီးပစ္စည်းဥစ္စာတွေရှားဝေးပြီးတော့တုံးဆက်ပြီးတော့နေလိုက်ကြတာ။ဒါနာကုသိုလ်ရင်းနေ၊ပညာကုသိုလ်ရင်းနေ၊ဗာမနာကုသိုလ်ရင်းနေအကုန်လုံးဒါနတိနာဘာဝနာဆိုရင်ကုသိုလ်တရားတွေနေပြီးတော့ပြောင်းနေကြတာ၊တန်းနဲ့ပြောင်း၊တမင်းနဲ့ပြောင်း၊ပြည့်စုံနဲ့ပြောင်း၊စီပေါင်းနဲ့ပြောင်း။အဲလိုပြောင်းနေရင်းကနေပြီးတော့အဲ့ဒီမိမိဉာဏ်လို့တဲ့ပြည့်စုံဥစ္စာတွေ၊မိမိဉာဏ်လို့တဲ့ဒါတွေတမင်းတွေ၊မိမိဉာဏ်လို့တဲ့ရှင်ဝင်တွေ၊ဇနီးတွေသူ့နေပြီးတော့တွားရတဲ့ပုဂ္ဂိုလ်တွေမင်းမင်းလေးလားအများကြီးလား။အများကြီးတနည်းနဲ့တစ်ချိန်ချင်းကြလို့ရှိရင်ဗရိယမိမိကိုယ်ဝင်ဟောတာပဲကမိမိတိတ်တိတ်တော့ဥစ္စာကို၎င်းအန္တနာမိမိပေးဆုံးတဲ့ရှင်ဇဟတိသုံးပြခံသွားရလေတော့ဤသူသုံးပြပြီးတော့သွားရမှာအဲဒါဘုန်းကြီးတို့ယောဂီများသာရတာလေးဘုန်းကြီးတို့ထုတ်ပြီးတော့ကြားတယ်ဘုန်းကြီးတို့နားလေးနေပြီးတော့အမရပူရတို့ဘာလို့အဲ့ဒီသမိုင်းကောင်းကြီးပြန်ပြီးတော့ကြည့်လို့ရှိရင်ဘာကြီးတို့မြူလျာကြီးလက်ထက်မှာအမကြီးဥပ္ပဝူဆိုတာရှိတယ်အဲ့ဒီအမကြီးဥပ္ပဝူဆိုတာမင်း23ရက်အကိုပွင့်အချင်းယောက်ခံရတဲ့တက်တော်ရှင်အမကြီးဖြစ်တယ်အဲ့တော့မင်း23ရက်
အခုဝေခံအထူးရောက်ခံရတဲ့အမကြီးတို့ပြည်ဥက္ကာရီနဲ့ပဲမပေါင်းများပြီဘူးလားနော်။ယာရုအာနာရီနဲ့ပဲသူ့ရဲ့တဏ္ဍာမမရှိပြီဘူးလားနော်။စက်တော့ရှိအမကြီးရဲ့တခြားပုဂ္ဂိုလ်ဆိုတာမပြောနဲ့။မင်းရဲ့အလိမ့်နဲ့တောင်မှဒီပုဂ္ဂိုလ်ဘယ်တော့မှအပြင်တိုက်ရအောင်။အဲဒီလိုစက်တော့ရှိအမကြီးရတဲ့အနေအချင်းကရှိပြီးတော့နေတဲ့ဥပ္ပဝုကြီး။အဲဒီပညာရှိဥပ္ပဝုကြီးတည်ဆုံသွားတဲ့အခါကျတော့အဲဒီအမကြီးကဘာလို့မှတားခဲ့တယ်လို့ဆိုပါရင်မင်းရဲ့ဒီဆုံးကားလို့ရှိရင်လေအဲ့ဒီငါရဲ့အခေါင်းလေးကနေပြီးတော့လက်နှစ်ဖက်ကိုထုတ်ပြီးတော့ထားရပါအခေါင်းလေးကနေပြီးတော့ပါထုတ်ထားရမှာပါလက်နှစ်ဖက်ကိုထုတ်ပြီးတော့အဲ့ဒီလက်ဝါးနှစ်ဖက်ကိုလည်းပဲဖြန့်ပြီးတော့ထားပါဒီလိုကြီးရဲ့ဟောလို့လုပ်ပြီးတော့သွားတယ်လို့ဆိုရင်အားလုံးသောပုဂ္ဂိုလ်ကြီးယာရုကြီးရဲ့ပုဂ္ဂိုလ်ကြီးရောပညာရှိတဲ့ပုဂ္ဂိုလ်ကြီးရောဒီကြီးကြီးရဲ့ပုဂ္ဂိုလ်ရောအလုံးအနာရှိကြတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာဟောဒီတရားပြပြီးတော့သွားလိုက်တာ။ဗာပြသွားတာပါလေ။မင်း20 30ကိုယ်ွယ်ပူဇော်ခံရရတဲ့တက်တော့ရှင်အမကြီးဖြစ်တဲ့ဥပ္ပဟုတော်တည်သွားပြီ။အဲလိုတည်သွားတဲ့အခါမှာသူ့မှာရှိနေတဲ့ပြည့်စုံဥစ္စာတွေလည်းပဲဘာမှယူသွားလို့မရဘူး။သူ့မှာရှိနေတဲ့ရာထူးအနာရီလည်းပဲဘာမှယူသွားလို့မရဘူး။ဟောဒီတည်သွားတဲ့အခါမှာဒီမိကြီးရဲ့တော်ရင်ရရင်ဒီလိုနဲ့ကမှဗာကြီးရဲ့သွားရပါလို့လက်သေးနဲ့ထုတ်ယူသွားလို့ရပါမလားခင်ဗျားတို့ဟိုမှာယူသွားလို့ဟိုကြက်ကခွာယူမှာဟောတယ်ကစပြီးတော့ခွာယူမှာမြင်လို့တဲ့ပစ္စည်းလုံးနဲ့ဆိုပြီးတော့ရင်းမပင်မပေးနိုင်နဲ့ပေးလိုက်တာနဲ့အကုန်ပါသွားမယ်အဲတော့ယူသွားလို့မိမိရှားဝေတတ်တဲ့မြင်လို့တဲ့ပစ္စည်းတို့ကြီးဇမနဝါကွယ်လွန်ပြောင်းကျွာသွားတဲ့အခါကျတော့ဒီပစ္စည်းဥစ္စာတွေယူသွားရမှာလားထားပေးခဲ့ရမှာအဲတော့မိမိကတုံးလုံးမတုံးသေးရဲ့ဒီလည်းမလို့ရဘူးပြင်းနေမပြေရဘူးဒါရင်ကိုစူတောင်းတင်ပြီးတော့ထားနေတဲ့အခါကျတော့အဲ့ဒီပစ္စည်းဥစ္စာတွေကိုမိမိကတည်ဆုံးသွားတဲ့အခါဒီပစ္စည်းဥစ္စာတွေထားပြခဲ့ရမှာသုံးမဲ့စီမံဖို့ရှိတာမိမိကဒါတွေတင်ပြီးဒီမသုံးမဲ့ရခြင်းနဲ့မလို့မတန်းနဲ့ထားပြခဲ့လို့ရှိရင်တော့ဖို့ရှိတဲ့ပုဂ္ဂိုလ်ကဟောမိမိရှားဝေတာနဲ့ပစ္စည်းဥစ္စာတွေနဲ့မစံစားရပြီလားနော်စံစားရတဲ့ခွင့်ရရောကြီးညာဒါကိုပဋိမှုကြီးကြပါမိမိကတော့ငင်လို့လည်းမလို့ရမတန်းနဲ့မတုံးရမစွဲရတဲ့နဲ့ထားထားတနည်းနည်းတော့ပြင်းပြီဟာဒီဒီဥစ္စာကိုမသိရလေဘူးလားပြည်စည်းဝတ္ထုကစွန့်ရင်စွန့်သွားမယ်ဟုတ်တယ်မလားတကယ်လို့ပြည်စည်းဝတ္ထုကယင်းနည်းနည်းဖြစ်ဒုစပ်ပြီးချင်းဉာဏ်ဉာဏ်၅ပါးကြောင့်ပြည်စည်းလို့ပြည်စည်းရင်ပြည်စည်းသွားမယ်မိမိကိုစွန့်ရင်စွန့်သွားမယ်သူကမစွန့်လို့ရှိရင်တနည်းနည်းတစ်ချိန်ချိန်မှာဘယ်လိုလဲစွန့်ရမှာပါလဲကိုယ်ကနေပြီးတော့အဲ့ဒီပြည်စည်းဝတ္ထုတွေစွန့်ပြပြီးတော့သွားရလိမ့်မယ်ဒါကြောင့်အတ္တအန္တေနာသဟတိပရိဒန္တပရိကဟံအထာဒုဏမတရိဏမိမိကိုယ်ကိုလည်းကောင်းတပိခာမိမိသိသိတတ်သောဥစ္စာကို၎င်းအာတိနမိမိသိဆုံးသောဖြင့်သဟတိသူကြီးကားတော်ရနေရော၏နေဟဝိအကြောင်းအကျိုးကိုသိတဲ့ဉာဏ်ရှိသည်စေတံ၏ဘောကိုအင်းညာရသည်၏သူကြီးကားသာတုံးလေတုံးဆောင်ရန်ဤတရိဌာသာလူလေလူရန်ရန်၏အခုနေမှာငုံငင်းနေတဲ့ပြည်သူများရဲ့ပုဂ္ဂိုလ်ရင်းကတော့ဒီဒီပြည်ဥစ္စာကြီးတွေတော့မဆုံးတော့မပါဘူးဟုတ်ဒီပစ္စည်းဥစ္စာရာကိုယ်ပိုင်းကြည့်ခြင်းမဟုတ်ဘူးဘုံတိုင်းကြည့်ရှိနေဘာတိုင်းကြည့်ရှိနေလဲဘုံတိုင်းကြည့်ရှိနေထိုက်တူတာဆံရနေနေအဲဒီတော့ကိုယ်ပစ္စည်းကိုရှိရကဘူရှာမိသားနဲ့ပစ္စည်းဥစ္စာတွေကိုတုံးနေတုံးနေစားနေစားနေကိုယ့်ရဲ့အတွက်ဖြူလဲဖြူနေအဲလိုအတင်းအကျပ်ဉာဏ်ကြီးဉာဏ်နဲ့ပြည့်စုံရတဲ့ပုဂ္ဂိုလ်တွေကကိုယ့်အတွက်ကိုယ်အပါမယူကြရဘူးလားအဲ့တော့မလူမတန်းရမပေးရမတန်းရမစားရမတော့ရတဲ့နဲ့သူဆုံးသွားတဲ့ပုဂ္ဂိုလ်တွေကတော့ပြင်နောက်ဆုံးထိုက်သူဆံရကြနေတယ်ဘယ်သူဆံရမှာပါလဲနိထိုက်သူဆံရေဘာနဲ့ပုံလဲဆိုဘုရားမြတ်စွာဘုရားလက်ထက်ကအာဇံလူ့တပည့်ကြီးနဲ့ပုံလဲဘာတပည့်ကြီးပါလဲအာဇံလူ့ဆိုတာဟဲ့တယ်ကိုခေါ်တယ်အာဇံလူ့ဆိုတာဘာကိုခေါ်လဲအဲ့ဒီဆိုတာအိမ်နာရဲ့ကာမအကြာကြီးနေမှာလားခဏပဲခဏပဲအဲ့ဒီဆိုတာဟဲ့တပည့်ကြီးကလည်းအဲ့ဒီလိုပဲသူကဒီဒီဥစ္စာတွေတိတ်ပေါင်းများနေနေလို့လည်းဒီဒီဒီဥစ္စာတွေကိုတဘာမှသုံးသပ်ပြီးတော့မသွားရအောင်။ဇနီရောဇာရောယံတကင်ကုရောမြတ်ကြီးဒီလိုအကြောင်းမှာတရင်လုပ်ပြီးတော့နေတော်မူခြင်းရှင်းသာကလာ။တမင်ရီကောဒနာမင်းကြီးရောဇာရောတကင်ကုရောမြတ်ကြီးအထံမှာရောက်ရှိပြီးတော့လာခဲ့။ဆိတ်ကရောဇာရောတကင်ကုရောမြတ်ကြီးကိုရိုးရိုးတည်းတည်းချေဖို့ဥစ္စာလို့ဒီတမင်ရီကောဒနာမင်းကြီးရောဇာဘုရားပေါ်မှာအင်းအတန်ချက်ကျေကျေချင်းလေးချစ်တယ်။ဒါကြောင့်လည်းလို့ဆိုရင်အမျိုးအပြင်နေတဲ့မင်းမျိုးကြီးသူရင်အမေရဲ့အခင်လေးရဲ့ပတိနေရီကိုလာမိပြီနဲ့ဆိုရဲတကင်ကိုရောမြတ်ကြီးနဲ့တက်တော်ရဲတော့အတူတူပဲအဲ့တော့အတကင်အခင်လေးတူရဲရဲချင်းအခင်လေးတူရဲအမျိုးအခင်လေးတူရဲအဲ့လိုတူရဲရဲ့အဲ့ဒါကြောင့်ပတိနေရီကိုလာမိညာမြတ်စွာဘုရားတကင်ကိုရောမြတ်ကြီးအပေါ်မှာကြည်ရဲကြည်ရဲရှင်လေးဖြစ်တယ်ဒါကြောင့်လူရှင်နေတယ်တတိယရံမြတ်စွာဘုရားတကင်ကိုရောမြတ်ကြီးကြောင့်ဟိုသွားတယ်ဇာမင်းကအခုရောက်လာတဲ့အချိန်ကလည်းမမရောက်တာ၄-၅ဆောင်ရဲ့ခွန်ရဲလောက်ကြားသွားအဲ့လိုပြန်သွားတဲ့အခါကျတော့မြတ်စွာဘုရားတခင်ကိုရောင်မြတ်ကြီးက
အမင်းတတိယဒီဘုဒ္ဓနာမင်းကြီးကိုညတော်မင်းကြီးမရောက်လာတာအတူကြာသွားပါပေါ့လားအဲ့တော့မင်းကြီးရဲ့အခါကျတော့ဘုဒ္ဓနာမင်းကြီးကနေပြီးတော့မှန်တာပါဗျာတတိယရဲ့သာဝတိမြေမှာဗရေဖြစ်တဲ့ယုံညကျော်ဝဆန်းသားတဲ့သခင်ကြီးပြည့်စည်ပြီးတော့သွားတဲ့အခါသူ့မှာသားတော်ကမင်းကလည်းမရှိပါဗျာသူညီကြီးကနေအပြင်လည်းမရှိပါဆိုတော့တာတော်သမီးကဆွေမျိုးရင်းကြလက်ရမရှိဘူးကိုယ်တိုင်နဲ့ဟောဒီပစ္စည်းဥစ္စာတွေကိုမတော့ရမဆွေရခြင်းနဲ့နေလေသူပဲသုံးဆောင်ရပါလေခင်ဗျာဘုလို့ရှိနေတဲ့ဝိသဘာဝဝတ္တလေးဆိုရင်သူလူကြီးချင်းအင်းကြတော့မဟုတ်ဘူးသူပဲဂရိမာသာပြည်ရင်ဘုလို့ရှိရင်အဲ့ဒီလိုဝတ်လိုက်တယ်တခါလေခန္ဓာကိုယ်ရတာလို့ဘာလို့ဖြစ်လာနေလို့ကမတအောင်ဖြစ်နေတယ်အဲ့ဒါသူလည်းမတည့်တယ်လို့ပဲကျန်တဲ့အဝဇံရေဝရလို့ရှိရင်ဒါရင်နဲ့မဝရတာကောင်းတယ်ဘုရင်ရှင်ကြီးရေဆိုပြီးတော့အဲ့ဒီမှာအဲ့ကျန်တဲ့အဝဇံရေဝရတယ်။စာပြန်လို့လည်းဗာလိစာသမင်းလို့ရှိရင်ဂရိရှိစေကိုပြောချင်တဲ့တပည့်ကြီးဟာသပွဲထမင်းပုံးရင်ဟင်းနေတာစာရင်။ဆိုရင်သပွဲထမင်းနဲ့ပုံးရင်ဟင်းနေတဲ့စာတဲ့ဆံကောင်းဆံရစာရမယ်။ခဏတည်းကြီးပြန်လို့လည်းခဏကလေးနဲ့အင်မတန်စုပ်ပြတ်နေတဲ့ခဏမျိုးကိုရှိတယ်တဲ့သံပလခဏမျိုးကြီးပေါ့။နောက်ပြီးတော့ကြီးတဲ့ယဉ်ကြတော့လည်းတင်ရတဲ့ကတော့ဒီမထေးတွေပါလေကြတော့တခြင်းကိုကြီးတဲ့ယဉ်ကြီးကောင်းတဲ့ကြီးတဲ့ယဉ်ကြီးရှိတယ်သူကတော့ယဉ်လို့ယဉ်တဲ့ဒါမျိုးရှိတာပဲ။ဟောလိုက်သွားရပြီးတာပဲတက်တာပြီးတာပဲဆိုပြီးတော့ယဉ်ကောင်းကြီးတယ်ဒီလိုပဲလိုက်ရတာလေယဉ်လို့ကြီးတယ်ဒီလိုလိုက်ရတာပဲဆိုပြီးတော့သူကယဉ်ဆုံးကြီးရှိ။ဆောင်းနဲ့ကြီးကြတော့လည်းတခြားတခြင်းတွေကတော့ရှင်တခိုင်းရှိဘူးလေရှိကြည့်ရင်ယဉ်ကြီးလေးဆောင်းတာ။အခုဒီအာရုံတို့ကတခြင်းကြီးကတော့ရှင်ထမ်းမလားသူထွေကြီးတယ်ဆောင်းနေ။အဲ့နောက်ပြီးတော့မိမိကိုယ်တိုင်လည်းမသုံးရဘူး။မိမိကိုယ်တိုင်လည်းမစားရဘူးမိမိကိုယ်တိုင်လည်းမတော့ဘူးဒီအားတွေကိုလည်းမကြည့်ဘူးဒီဘာတွေကိုလည်းမလူဘူးဘုရားစက်ကြီးရိယာတော်ကောင်းကြီးလည်းမလူဘူးမတူမတတ်မသိမသားနေတဲ့ဒီအတိုင်းနဲ့သူ့ရဲ့ပြည့်စုံဥစ္စာတွေထူဆောင်ပြီးတော့သိသိပြီးတော့ကျွတ်ကျွတ်နာနေရတဲ့နှမျိုးတက်လို့ပြီးတော့ညစီလာဆက်ပြီးတော့မလူရင်မတတ်ရနေလိုက်တာအဲဒီလေကြီးလာလို့အဲ့ဒီတထည့်ကြီးတည်ဆုံးသွားတဲ့အခါကျတော့တထည့်ကြီးရဲ့မွေကြီးရှိကိုခံရတဲ့ပုဂ္ဂိုလ်မရှိတဲ့အတွက်သောတနာမင်းကြီးကနေပြီးတော့မင်းသားတာအဖြစ်သိွယ်သိင်းပြရတာတဲ့ခုနှစ်ရက်ခုနှစ်နေသူ့ရဲ့ရဏပစ္စည်းတွေတဲရတာနိုင်နေတယ်ခုနှစ်ရက်တဲရတာပါလေခုနှစ်ရက်သေးပြီးတော့နေရတာနဲ့လက်ရည်နဲ့တိုက်ပြီးတော့နေရတာနဲ့အဲ့ဒီမှာပစ္စည်းဥစ္စာတွေဘန္တာတွေကိုသိသိပြီးတော့နေရတာနဲ့မြတ်စွာဘုရားတခင်ကိုရောင်မြတ်ကြီးထံမှာတပည့်တော်မရောက်ဖဲရှိပါလေခင်ဗျာဆဲတော့ပစ္စည်းရှုတော့ဘုရားပါလိမ့်မယ်ထိုက်ဖို့ဘုရဲကိုကမတုံးသေးရဲ့ခင်ရဲ့ရှုထားကိုယ်ကတော့မနိုင်ရမယ်ဆိုတာမျိုးကိုကိုယ်တိုင်ဆုံးဖြတ်လို့ပြီလို့သိနိုင်ရလားဗျာမသိနိုင်တော့ကိုယ့်အသက်ရဲ့ညီပါလေးတဲ့ဆူပြင်းလေးလို့လည်းပဲအဲ့အဲ့ရညူးနေနေ20ကျော်30 40ဆက်ပြီးဒီလိုလေးတို့မှရှိနေဥစ္စာကြီးခံစားနိုင်နေတဲ့ကြောင်းနဲ့ပို့ဦးမယ်တို့ဒီဒီဥစ္စာကြီးမပေးမလို့လို့ရှိရင်ပြင်းလိုက်ပြလိုက်မယ်ဆိုလို့ရှိရင်ကုန်ခံပြီးတော့သွားလိမ့်မယ်မပေးမလို့လည်းသူကောင်းမယ်ဘယ်လိုမလို့မတန်းနေတဲ့သူကောင်းနေရင်ကနေဒီလိုရှာရင်ဖွေရင်ကနေပြီးသွားတဲ့ပုဂ္ဂိုလ်ရောရှိရလားသွားရင်နိုင်ရင်ကနေပြီးတော့ပြီးသွားတဲ့ပုဂ္ဂိုလ်ရောရှိရလားဟဲ့အဲ့တော့မိမိကြာပြီးတော့မလူမတန်းရတဲ့ဒီပြဥ္ဇာတွေပြီးသွားတဲ့အခါကျတော့ယူသွားလို့ရရလားယူသွားနေဆောင်ရမှာနောက်လူဆန်ရမှာပဲသူဆန်ရမှာပါလေနောက်လူပဲဆန်ရမှာလေဒါကြောင့်ဘုန်းကြီးတို့ယောဂီများဟာအထအန္တနာဇရဲ့တိရံသတ္တရိကံဧတံအင်းညာယမေရာဝီပုံစီထသတ္တရိဒသမေရာဝီသိအလီမဉာဏ်ဖြင့်ဉာဏ်နဲ့ကြည့်ဘုံတို့ပညာရှိသူတော်ကောင်းပြီဧတံဧဘောကိုအင်းညာရသည်ဘုရေသာသာသုံးလေသုံးဆောင်ရဤတေဒသာသူလေလူတန်း၌ဤအဲလိုမိမိလည်းသုံးလေလူလည်းလူတန်းလေဒီလိုလူတန်းလို့ရှိရင်အဲ့ဒီလူတန်းတဲ့ပုဂ္ဂိုလ်မှာဓာတဝါသဗုဒ္ဓဝါသယထံဥပါဝံအနိတိတောတေကံဥပိတိခန္ဓာဓာတဝါသအသေးလူကြီးရေဤဗုဒ္ဓဝါသသုံးဆောင်ကြီးရေယထံဥပါဝံအလို့ဤခန္ဓုကိုအနှယောစွာအနိတိတောမသိရဲ့အသည့်ရှိသည်သန္တိတော်မကြည့်ရသေးသည်လေဌာနကောင်းမှုကိုယ်တော်ပြုတော်သူတို့ဒီလာနာရောက်ရာဖြစ်တော်ဆက်ကံနတ်ကြီးမှာလောကတို့သူတည်ဒီကောင်းမှုကမတွေ့ရောက်ရာပြီးတော်တည်းဒီတော့ဒါနရှင်များသိဆုံးပါလို့ရှိရင်သူတည်ဘဝလားဒုက္ခတိဘဝလားဒါနရှိတဲ့ပုဂ္ဂိုလ်ရေတိနာကုသိုလ်ရှိတဲ့ပုဂ္ဂိုလ်ရေဒါနကုသိုလ်ရှိတဲ့ပုဂ္ဂိုလ်ရေတည်ဆုံးတဲ့အခါဒါနကောင်းမှုကုသိုလ်ပြုတော်သူတို့ဒီရာနာရောက်ရာဖြစ်သောသက္ကံလောကံနတ်ပြည်နတ်လောကံနတ်ရာသူတတိတို့ဥပေတိကာယောရာလေတို့ဤအဲလို
နတ်ဒီနလောကရောက်ပြီးတော့နတ်ကြီးတွေနေခံစားနိုင်တယ်ခံစားနိုင်တယ်တဲ့ဒီကုသိုလ်ရှင်တွေဆုံးတဲ့အခါပြီးတော့နတ်ဒီနလောကရောက်လို့ရှိရင်ဘုန်းကြီးရောယောဂီများမကောင်းနေဘူးလားလဲဒါပေမဲ့အကောင်းဆုံးလို့ပြောလို့ရောရပါမလားဘာကြောင့်လဲလို့ဘုရင်နတ်ဒီရောက်တဲ့အခါမှလည်းမိကနောင်တုံးနေနတ်ဒီရောက်တဲ့အခါမှလည်းမိအလောင်းမခံရဘူးလားနတ်ဒီမှလည်းလောဘဆိုတဲ့မိတွေဒေါသဆိုတဲ့မိတွေအလောင်းမခံရဘူးလားအလောင်းခံရတာပဲနောက်ဆုံးမရဏဆိုတဲ့မိတွေရောအလောင်းခံရပြီလားနတ်ကြီးမှလည်းမိလောင်ခံရရတော့ဘုန်းကြီးတို့ယောဂီများမိတွေဒုက္ခတွေဘဝကလွတ်တလားမလွတ်သေးဘူးသူလည်းမိတွေဒုက္ခတွေဘဝကမလွတ်သေးဘူးဘုန်းကြီးတို့ယောဂီများဒါကြောင့်ဟဲ့နတ်ကြီးများလောကရောက်ရှိပြီးတော့နတ်ကြီးရှင်ကြီးခံရရတဲ့အကောင်းဆုံးလို့ပြောလို့ရပါမလားမရသေးဘူးဒီတော့မိတွေလောင်နေတဲ့ခါကလားဘဂရီဆိုတဲ့မိတွေဘဂရီဆိုတဲ့အင်းကြီးမှမိတွေလောင်နေတဲ့ခါကလားမှာကြည့်ကြည့်လေကွာဆွဲထုတ်ပြီးတော့မိကမင်းလို့ရှိရင်အဲ့ဒီမိမင်းရဲ့ပုဂ္ဂိုလ်ဟာဒီမိကြီးကဒီရင်ကနေဟိုရင်ဟိုရင်ကနေဟိုရင်စသဖြင့်တစ်ချက်နဲ့တစ်ချက်ပြုပြီးတော့စေရုံးဖြစ်စေတမျိုးလုံးဖြစ်စေမလောင်းနိုင်ဘူးလားအခုခွန်ကြီးရောရင်းနဲ့မိကြီးကမျိုးကြီးမိကြီးလောင်သွားတယ်ဆိုတာဟာမိကြီးလို့လားမမိလို့လားမိမင်းကြီးရဲ့နဲ့တခါတော့သူ့ပြည်စီကိုဟာဟိုဘက်အိမ်လုံးမိကြီးလောင်နေပြီးပြည်ဆွဲချပြီးအင်းကြီးနဲ့ဝိုင်းလာတတ်လိုက်နေဆိုရင်ဒီအိမ်ကြီးတိုင်မိကြီးကနိုင်တယ်ဒါပေမဲ့လို့အဲ့ဒီမိကမင်းကြီးနဲ့ကိုယ့်အိမ်ကကိုယ့်ပြည်စီကိုအတင်းဆော့ထုတ်ပြီးတော့ကြည့်ကြည့်ဟိုလာရအောင်တင်းနေတဲ့အတွက်ကြောင့်အဲ့ဒီမိမိကတကယ်ကြီးကြည့်ပြီးတော့တိန်ကနေတိန်တိန်ကနေတိန်ကူပြီးတော့လောင်သွားတာဟုတ်တယ်မလားအဲ့တော့မိမိနဲ့ကြည်ကြည်လာဆွတ်ပြီးတော့ထုတ်ယူနေနေဆိုရင်ဟိုရင်ဒီရင်ကူပြီးတော့လောင်နေမလောင်နိုင်ဘူးလားအဲ့ဒီလိုပဲဟိုလိုရောပြီညာဟုတ်တယ်မိမိရဲ့ခန္ဓာအိမ်ကြီးမှလည်းလောကဆိုတဲ့မိတွေဒေါသဆိုတဲ့မိမောဟဆိုတဲ့မိတွေဒီမိစေတပါလောင်နေတဲ့ခန္ဓာလားမှာဟိုလိုရောပြီညာဒါနဆိုတဲ့ကုသိုလ်ရေးပြီလေသီလဆိုရင်ကုသိုလ်ရေးဆောက်တည်နေအဲလိုဒါနကသီလဆောက်တည်ရင်လေတော့ဖြင့်အဲ့ဒီကုသိုလ်ကဘယ်မှာပြုတ်မှာပါလိမ့်မယ်။နတ်ပြည်နယ်လောကမပြုတ်ပေဘူးလား။အဲ့တော့နတ်ပြည်နယ်လောကပြုတ်လို့နတ်ခန္ဓာရတော့လည်းညီကညီကလာတောင်းတုံးမယ်လား။ဟောတအိမ်ကနေတအိမ်ကုပြီးတော့မလောင်နေဘူးလား။ညီလို့လားမညီလို့လား။မညီနေနဲ့ဘာသာဆွဲထုတ်နေပါလိမ့်။ဖြစ်ကြီးကဆွဲထုတ်တဲ့အတွက်ကြောင့်မို့တအိမ်ကနေတအိမ်ကုပြီးတော့လောင်မလို့ဟုတ်ရင်မိမိရဲ့ဒီဘဝခန္ဓာကိုယ်ကနေပြီးတော့နောက်ဘဝခန္ဓာရလာတဲ့အခါအဲ့ဒီခန္ဓာဖြစ်အောင်ဒီမိဒီမိစေတပါးလူလိုက်ပြီးတော့မလောင်နေဘူးလားညာလိုက်ပြီးတော့လောင်နေတယ်လက်ဒီမှာလည်းလိုက်ပြီးတော့လောင်နေတယ်ဒါကြောင့်ဈာန်နဲ့ဒီနာလေးလောက်နေအားရကျင့်နဲ့ပြီးတော့နေလို့မိကငင်းမှာမလားညာငင်းနေနေတော့ဘုန်းကြီးတို့ရောညာမိငင်းနေခြင်းလို့ရှိရင်ငင်းငင်းရဲ့မိဟာဘာလို့ရမလဲဆိုရင်ဘာဝနာပွားရမယ်ဘာကိုပွားရမှာပါလဲဘာဝနာပွားရမြေပစ္စည်းကိုသာဆွတ်ပြီးတော့ထုတ်နေပါနဲ့မိကိုလည်းပဲဘာလို့ပါမိကိုလည်းပဲနှိမ့်ပါဦးနဲ့မိငိမ့်နေကဘယ်လိုနှိမ့်မလဲလို့ဆိုပါရင်ရာဂရေအေဒီသံလေးရတ္တကယမဟာဇနာမိဂါပိတိနရနာသောအထမေခင်ဟာဝါရိနာရရဏတော်လူသုံးပါးတို့ဤကိုဝေရအဖြစ်ဖြစ်တော်မူသောမြတ်စွာဘုရားသည်သာဂေကြီးအဂိသာလိဟိညာကအစာရှိတော်မူသောမိမယံတို့ဖြင့်ဓာတကာယပူလောင်တော်ကိုရှိတတ်သောမဟာဇနများစွာသောလူပေါင်းကိုအထမေကင်းဟာဝါပြီနာမေကင်းစစ်ပါရီဟုသောယေစီရေကောင်းဖြင့်မိဂဝေတိယင်းငင်းကြောင့်ဝဲနေသည်တကားဘာဝရတတိကိုယ်တော်မြတ်ကြီးကအာလုံးတော်ဝိနည်းတတ္တဝါတွေဒုနဗိမာန်တတ္တဝါတွေရာဂဆိုတဲ့မိတွေဒေါသဆိုတဲ့မိတွေအဲ့ဒီမိစတဲ့ဘာတောင်းပြီးတော့နေတယ်အဲ့ဒီတောင်းနေတဲ့မိတွေကိုငြင်းငြင်းလို့ရှိရင်အထမေကိဝါဝရိနာမြေကြီးစစ်ပါဆိုတဲ့ရည်စင်ရည်ကောင်းနေတဲ့ဘာဝရတတိကိုယ်တော်မြတ်ကြီးဟောညွှန်ပြီးတော့ထားခဲ့တယ်အဲ့ဒီမြေကြီးစစ်ပါအရှင်တရားတွေပွားများနေတယ်ဆိုရင်အာထုတ်နေနေဆိုပါရင်ဟေ့ကျင်ကြံပွားများအထုတ်နေတဲ့ပုဂ္ဂိုလ်ဟာဟောဒီရာဂဆိုတဲ့မိကြီးလောင်းနိုင်ပါဦးမလားဒေါသမောဟဆိုတဲ့မိကြီးလောင်းနိုင်ပါဦးမလားမလောင်းနိုင်တော့ဘူးမိကြီးနေနိုင်တယ်မနေနိုင်ဘူးလားအခုဘုန်းကြီးတို့ယောဂီများကရှင်မင်းတာနာဤတမှာလာပြီးတော့ဘုန်းကြီးတို့ယောဂီများမင်းရှုနေတာလားမင်းနှိမ့်နေတာမင်းနှိမ့်နေတာအခုထိုင်ပြီးတော့ဗန္တရားကြီးပွားနေတာပါလိမ့်မယ်မင်းရဲ့ရှင်မတရားတွေထိုင်ရင်းနဲ့လည်းပွားနေရယ်၊ရရင်းနဲ့လည်းပွားနေရယ်၊ပွားရင်းနဲ့လည်းပွားနေရယ်၊စားရင်းနဲ့လည်းပွားနေရယ်။စိတ်ကနိုင်ရင်းနဲ့တိုင်းနာရည်တိုင်းခွင့်ပြုလို့ယောဂီများဒီနေ့ရင်တရားတွေမပွားနိုင်ဘူးလားနဲ့။မင်းကြီးဆိုရင်ရည်စင်းနေတဲ့ရာကဆိုရင်မိရင်းငင်းနေတယ်၊ဒေါသဆိုရင်မိရင်းငင်းနေတယ်၊မောဟဆိုရင်မိရင်းမငင်းနေဘူးလားနဲ့။အ
အဲ့ဒီမိစ္ဆေတဲ့ဗာညီအောင်ဟောဒီရဟန္တာဒေါသမောဟမိစ္ဆေဗာညီအောင်နေနေဆိုတဲ့ရေစင်းလေးနဲ့သုံးလုံးပြီးတော့ဖြင်းနေတယ်ရှုမှတ်နေတယ်ပွားနေနေတယ်အဲ့လိုရှုမှတ်ပွားများနေတော့ကဘုန်းကြီးတို့ယောဂီများထိုင်ပြီးတော့ရှုမှတ်တဲ့ကမ္မဆွေနေတဲ့ထိုင်ရတဲ့လေးကိုရှုနေနေ။ဟောအာယုံပင်အာယုံကိုပင်နိုင်နေအပြင်ထပ်ပြီးတော့ရှုနေလို့အဲ့ဒီဘုန်းကြီးပင်ငယ်မှာရှုမှတ်တဲ့အာယုံအဲ့ဒီရှုမှတ်ရအာယုံပေါ်မှာရှုစင်းလေးကပ်ပြီးတော့တည်နေတဲ့အချိန်အချိန်လေးမှာဘောဂကိလေသာဝင်နေလေရလား။ဒေါသမောဟဆိုတဲ့ကိလေသာတွေဝင်နေလေရလား။ဒီလိုဆိုရင်တစ်ချိန်မှတိုင်းတစ်ချိန်မှတိုင်းအဲ့ဒီကိလေသာတွေငြိမ်းငြိမ်းမဖြစ်ဘူးလား။ရင်းညာချပြီးတော့ကြွနေနန်းနေချရလို့ရှုမှတ်နေတဲ့အခါမှာအဟောဝါကြွလာတာနဲ့ဒီကကြွရလို့ရှုလိုက်တယ်။နန်းနာနဲ့နန်းနေလို့ရှုလိုက်တယ်ချတာနဲ့ချရလို့ရှုလိုက်တယ်။စံကြာလေးကပ်ပြီးတော့တင်းနေတဲ့အချိန်လေးမှာအဲ့ဒီရင်းညာသွားနေတဲ့အချိန်လေးကြီးလေးသားလေးဝင်နေလေရလား။ဒီလိုဆိုရင်ရင်းညာသွားရင်လည်းဘုန်းကြီးတို့ယောဂီများကဟောဒီညာကဆိုတဲ့မြည်ရင်ဆန်လို့နေတာပါလိမ့်မယ်။ငြင်းနေကြတာတစ်ချက်မှတစ်ချက်ငြင်းနေချက်မှနှစ်ချက်ငြင်းဟုတ်တယ်မလား။ဒီအနာမှာကြားလိုက်လေကြားတဲ့အာယုံကိုကြားတယ်ကြားတယ်ရှုပြီးတော့မိရင်ငြိမ့်နေတယ်ဟုတ်တယ်မလားအချင်းအာယုံလေးတွေငြင်းလာကြလို့လည်းပဲငြင်းငြင်းနေနေဆိုပြီးတော့မိရင်ငြိမ့်နေတယ်တကယ်လို့မရှုမှလို့ရှိရင်မိရင်ကမလောင်နေဘူးလားလောဘဒေါသမောဟမိရင်မလောင်နေဘူးလားကြားတဲ့အတန်ပေါ်မှာမရှုမှလို့ရှိရင်လည်းလောဘဒေါသမောဟမိရင်မလောင်နိုင်နေဘူးလားဟောအနတ်ဉာဏ်နဲ့ကြားမှလည်းမရှုမှလို့ရှိရင်အာယုံကြီးတွေမလောင်နိုင်နေဘူးလားနော်အဲ့တော့အခုဘုန်းကြီးတို့ယောဂီများကငြင်းငြိမ့်ကြားတဲ့ရှုနေတဲ့အခါကျတော့အဲ့ဒီမိရင်လောင်နိုင်မှာဘူးမလားဒီလိုဆိုရင်ဘုန်းကြီးတို့ယောဂီများခံရင်းနဲ့လည်းမိရင်မင်းနေဘူးလားဟောတောင်းရင်းနဲ့လည်းမိရင်မိရင်မင်းနေဘူးလားတောင်းရင်းတောင်းရင်းနဲ့လည်းမိရင်မင်းနေဘူးလားဒီလိုဆိုရင်ဘုန်းကြီးတို့ယောဂီများကအခုမိရင်ဒုက္ခဒေဒီနာမူတ္တလူနဲ့မိတ္တမောင်နေတွေလားမိတ္တမောင်နေတွေဖြစ်သွားပြီဟုတ်တယ်မလားတော်တော်ကမိရင်ဒုက္ခတွေတခုပါဖြစ်သွားတယ်မိတ္တမောင်နေတွေအခုမိရင်နေကြတဲ့ပုဂ္ဂိုလ်တွေအဲ့လိုမြင်နိုင်ကြတဲ့နေနဲ့စားလိုက်မှရှုမှတ်ပြီးတော့ဒီရကတော်တော်မောဟမိရင်ငင်းကိုရှိရင်မင်းနိုင်နေဘူးလားမင်းနိုင်ပါရဲ့ဒါလေးကိုခွင့်လို့ရုံးလို့ယောဂီများမှတ်မှန်းလို့လည်းအောင်ဆုံးပုဂ္ဂိုလ်ကြီးထားတဲ့ကိစ္စလေးဆိုလိုက်မြင်ကြသေးတိုင်းမဆိုင်မှတ်ပါမြင်ကြသေးတိုင်းမဆိုင်မှတ်ပါယောဂီမင်းရဲ့ရှင်ရဲ့ကြီးတာငါလုံးလေးကြောက်ရင်မောင်းငင်းလားတဲ့ဒီကြီးဝင်နေတာတဲ့ဒီကြီးဝင်နေတာဟောမင်းကြားနေနေဆိုင်နဲ့ရှုမှတ်နေလို့ရှိရင်ရှုမှတ်တယ်ရှုမှတ်တယ်ရုံးနာနေလို့ရှိတာပဲဆိုတာမသိသေးဘူးလားအဲဒီရုံးနာနေရပေါ်လာတော့လဲကျလဲကျလဲရှင်းရတဲ့ဘိုးလေးမသိသေးဘူးလားလဲရှုမြင်နေရနေချက်နေလို့ရှိရင်ဒါရီကိုငါးကောင်ဟုတ်ဘယ်နဲ့ဒီကောင်ဟုတ်ဘယ်နဲ့ပုဂ္ဂိုလ်တော်ကောင်ဟုတ်ဘယ်နဲ့ဒီတော်တဲ့လူဖြစ်ပြီးဖြစ်နေတာပါလားဆိုရင်ငါတော်ဘိုးတရားကြီးဒါရီမြင်လာပြီးသိလာပြီဆိုရင်အဲဒီလူစေတော်ကနောင်နေမှာဟုတ်လားမလောင်းနေဘူးဘုရားယောဂီများမူးမိနေဟုတ်တယ်မလားသူငင်းနေနေနေနဲ့ဘာလုပ်နေတာပါလဲမူးမိနေတာတကယ်လို့ဒါဒီနေ့မငင်းနိုင်လို့ရှိရင်ဘဝတွေဆက်ဆံဆက်ကမလောင်းနေဘူးလားဘဝတွေဆက်ဆံဆက်ကမလောင်းခြင်းခြင်းလို့ရှိရင်ဘုရားယောဂီများဘာလုပ်ရမှာလဲမင်းမူးမိတဲ့အခါမှာဘုရားတို့ခန္ဓာအင်းကြီးမီးလောင်တဲ့အခါအိုးရဲကရေနဲ့ထပ်ပက်လို့ငြိမ်းမှာမလားဘာရေနဲ့ငြိမ်းရမှာပါလဲမင်းဒီရေနဲ့ငြိမ်းလို့ရှိရင်မငြိမ်းနိုင်နေဘူးလားသိရလားဗျာ။ဒါကြောင့်ရသော်ဗျာကဒီမှာဟုတ်တာလို့ညာလေးဒီအေဒီသာနေဟိတတပယမဟာဇနာမိဘပါပိတိနရနာသောအထမေဟိငါဝါရီနောနရနာသောလူသုံးမတို့ဤကိုဝေယအစီဖြစ်တော်မူသောမြတ်စွာဘုရားတခင်ကိုရောင်းမြေကြီးသာလေးဒီအေဒီသာနေဟိယာကအစာရှိတော်မူသောမိမယံတို့ဖြင့်ဘာသာကာယပူလောင်တော်ကိုကြည့်တာတော့ဘုရားယောဂီများအမေရဲ့ရာဂဒေါသမောဟမိမျက်စိနှလုံးဖွင့်လိုက်တဲ့အချိန်ကစပြီးတော့အလုံးမခံရနိုင်ဘူးလားညာလာလေလောင်နေကြရတာလေလောင်နေနေကြရဒုတိယမလောင်နိုင်ဘူးလားဒါကြောင့်ရာဂရဲ့အေဒီသာလီရာဂအစရှိသောမိတော်မိဉဏ်တို့ဖြင့်ဘာသာကာယပူလောင်တော်ကိုကြည့်တာတော့ဝါဒနာများစွာသောတတ္တဝါပေါင်းကိုအထာမေကင်္ဂဝါရီနာမေခင်ဖြစ်ပါ၏ဟုသောဤသည်ရောက်ခြင်းမိဂံတိအငိမ့်ဤငိမ့်ကြောင့်မူ၏တကားသုနာယသုနာယဓမ္မနုဓမ္မပฏิပတ္တိယဘုဒ္ဓပူဇေတိပฏิပတ္တိယ ဓမ္မပฏิပတ္တိယ ဓမ္မပုဇေတိ
ิริบาติโอ้ยังยัสวาพะยาโกYeah.
နာတော်မူပါသည်ဘုရားနာတော်မူပါသည်ဘုရားနာတော်မူပါသည်ဘုရားဤသာရီဘုရားဤသာရီဘုရားဝင်းဘုရားဝင်းလူရှင်